ယောသတ်ဘုရားသခင်ယူပါယုံပေးတယ်အရန်ကြီးတယ်ဘုရားရဲ့ယူပါယုံအိမ်မက်ယူပါယုံသူ့ကိုမြင်စေတယ်အင်မတမကြီးမားတယ်အဲ့တော့အကိုတွေကဘာပြောလဲဆိုကဘာဦးချန်း39အငယ်19 20မှာယောသတ်ကိုပြောတယ်ဟိုမှာအိမ်မက်ဆီယာလာပြီငါတို့သူ့ကိုတတ်ပြီးတော့ twin တစ်ခုခုမှာချလိုက်မယ်ငါတို့အဲ့လိုလုပ်ရင်သူ့အိမ်မက်ပြည့်စုံလားမပြည့်စုံလားငါတို့ကြီးကြသေးတာပေါ့ယောသတ်ကတနာတယ်ယောသတ်ကတွင်းထဲသူ့ချလိုက်တယ်တွင်းထဲမှာကြာကြာမနေဘူးပြန်ထွက်လာတယ်ကျွံဖြစ်သွားတယ်ယောသတ်ရဲ့နာမည်ကိုကထပ်၍ပေးပါဘယ်တော့မှမရတတ်ဘူးထပ်၍ပေးပါထပ်၍လုပ်အောင်မယ်ထပ်၍လုပ်အောင်မယ်ထိုက်ရွေးလို့အောင်မယ်ဟာလေလုယာထိုက်ရွေးပေးအောင်မယ်အာမင်အဲ့ဒီထိုက်ရွေးလုတ်ချင်တဲ့လူကိုမှသွားပြီးဒုက္ခပေးတာဘယ်ရမလဲသူတို့ရှေ့မှာပေါ်လာတဲ့အချိန်မှာသူတို့ကဥချပြီးနေပြီသူတို့ကဝက်ပြက်ဝက်ပြီးနေပြီအဲ့ဒီလူရှေ့မှာသူတို့ကအဲ့ဒီလူကိုဥချပြီးဟိုရိုသေပေးပြီးတော့ပြက်ဝက်ပြီးအရာအလုံးသူတို့ကအယိုသေပေးပြီးသွားပြီအဲ့ဒီခါမမသူတို့ကယောသတ်မှန်းသိတယ်ထ ảy ွေပေးပါထ ảy ွေလုံမယ်ဆိုတဲ့သူနဲ့ဖယားကအဲ့ဒီလူဘယ်တော့မှမဆုံးရှုံးစေဘူးဟာလေလုယာကျွမဝရောက်သွားတယ်မျောလင်းချက်မဲ့တဲ့အခြေအနေကိုရောက်သွားတယ်ဒါမဲ့ဖယားကသူ့ကိုမဆုံးစေဘူးဘာဖြစ်လို့လဲကိုတော့ဒီဘဝမှာကျွန်တော်ဘဝမဆုံးရဘူးကိုတော့ထ ảy ွေပေးပါကျွမဝရောက်သွားပြီမျောလင်းချက်မရှိတော့အဖေလည်းမသိဘူးကဲမဲ့သူလည်းမရှိဘူးကြောက်ပေါက်ကဲမဲ့သူတော့ပေါ်လာတယ်ပေါ်တိပါမိမအဲ့ဒါတွေလက်မခံအာမင်ပေါ်တိပါမိမရှိရလိုချင်တာမဟုတ်ဘူးဖယားရှိရလိုချင်တာအာမင်ဟေးလူတွေကတော့တင့်ကိုကူညီတလို့လို့နဲ့ညီကူတဲ့လူတွေရှိတယ်နော်ကူညီတလို့လို့ပဲချစ်မပြောပြချင်တယ်လူတွေရှိရနေဘယ်တော့မှလာမှာမဟုတ်ဟာလေလုယာဖယားကယောသတ်ကိုဟုတ်တယ်ယောသတ်ကိုဒီနေ့ဖယားကသူ့ရဲ့အသက်တာထဲမှာညီကိုတွေကပြောတယ်ဒီကောင်ငါတို့လှုပ်လိုက်ဒီကောင်ဘာဖြစ်မလဲကြီးကြသေးရပေါ့ဟာငါတို့ online မှာရှက်ခွဲလိုက်ဒီကောင်ဘာဖြစ်လာမလဲကြီးကြသေးရပေါ့ငါတို့ online မှာ wine sell လိုက်ဒီအဖွဲတွေကိုလူတွေချစ်နွားမှာပါဘယ်သူမှတော့မှဘာဖက်လုံးမှာမဟုတ်ကြိုက်တာလှုပ်လို့ရတယ်ဒါမဲ့ဖယားနဲ့ထပ်၍လှုပ်ချင်တယ်ဘယ်တော့မှမရတတ်ဘူးဘယ်တော့မှမရတတ်ဘူးဖယားနဲ့ဘယ်တော့မှမရတတ်ဘူးဆိုတဲ့သူဘယ်တော့မှနောက်မချသွားဘူးဘယ်တော့မှမပြောက်သွားဘူးဖယားကအဲ့ဒီလူနဲ့အတူလှုပ်လှုပ်တယ်အဲ့ဒီလူတွေကိုရှာနေတာဖြစ်တယ်ဟာလေလုယာဟေးလူတွေပြောက်သွားပြီလို့ထင်ထင်မယ်သူ့ဖယားသိသွားပြီလို့ထင်ထင်မယ်ကျွန်ဘဝကိုရောက်တာမျောလင့်ချက်မရှိဘူးဒါမဲ့ယောသတ်ကငါကျွံဘွားရောက်သွားမှာငါဖယားပဲဒီကငါဖယားကိုငါဘတော်မှမပြစ်မှာအာမင်ငါဖယားပဲကိုတော့ဒီဘွားနဲ့မဟုတ်ကိုတော့ထပ်၍ပေးပါကျွန်တော်ထပ်၍ပေးပါထပ်၍ကိုတော့ပေးပါကျွန်တော်စိတ်တက်မကြဘူးကျွံဘွားရောက်သွားသူများနိုင်ခံရတယ်သူများပြောဆိုခံရတယ်သူများလုပ်ကိုလုပ်ရတယ်ဒါမဲ့ကျွန်တော်စိတ်တက်မကြဘူးထပ်၍ပေးပါဒီလောက်နဲ့မရသေးဘူးကျွန်တော်ဘွားမှာဒီလောက်နဲ့လာမဆန်းနဲ့အကိုရေဒီလောက်နဲ့လာစိတ်မခေါ်နဲ့အဲ့လိုပဲယူလိုက်မယ်ဟာလေလုယာပျောက်ွယ်စီခြင်းတဲ့သူတွေကိုဟာဟာဟာလူယူပေးလိုက်မယ်အာမင်အဲ့တော့ထပ်၍ပေးပါထပ်၍ပေးပါဆိုတဲ့အတိုင်းပဲထပ်၍ဖခင်ကသူ့ကိုထောင်ထဲပို့လိုက်တယ်ဟာအဲ့လောက်ပဲလားအဲ့လောက်လဲထပ်၍လှုပ်ချင်နေတဲ့လူကထောင်လဲသူ့ကိုချင်းချောက်လို့မရကျွံဘဝကလည်းသူ့ကိုချင်းချောက်လို့မရဖားစီလို့မရထပ်၍လို့အောင်ပါပဲထပ်၍လို့အောင်ပါပဲအာမင်ထပ်၍လို့အောင်မယ်ယာကုပ်ကလာဘန်ရှီကနေရပြီးပြီပဲမီလီယံနဲ့ချီဘီလီယံနဲ့ချီသူရပြီးပြီပဲဒါမဲ့မရသေးဘူးထပ်၍ပေးကိုတော့ရအောင်နှစ်ပတ်လုံးနဲ့ဟေး तू အဲ့လောက်စ조사ပန်းစား조사ရမယ့်အချိန်နေမဟုတ်တော့ဘူးသူ့မှာရှိသွားပြီအရင်လိုဘာမှမရှိပဲကြောက်ခဲခေါင်းအောင်ရတဲ့ဘဝမဟုတ်တော့ဘူးအခုကဒါမဲ့အခုအချိန်ဒီမှာလဲသူ့မှာရှိသေးမရသေးဘူးကိုတော့ထပ်၍ကောင်းချီးပေး
ထွေကောင်းကြီးပဲဒီလောက်နဲ့ပဲမယက်တတ်ဘူးယောယာကုပ်ဆိုတာဒီလောက်နဲ့ယက်တတ်သွားမယ်ပုံကမဟုတ်ဘူးအာမင်တခါတခါလာနှစ်ပန်းလုံးယုံနဲ့ယက်တတ်သွားမယ်လူမဟုတ်ဘူးအာမင်တမနစ်နှစ်မိနစ်လာပြီးတော့ဖယားနဲ့အချိန်ယူယုံနဲ့ယက်တတ်သွားမယ်သူမဟုတ်ဘူးပေါင်းချန်ချိုးလိုက်ပြီးတသက်လုံးထောနဲ့ထောနဲ့ဖြစ်သွားပြီမဲ့ဘယ်တော့မှမယက်တတ်ဘူးအဲ့လိုမျိုး तू ကဖယားဘက်မှာစိတ်အားကြီးခဲ့လို့ तू ရဲ့ตาယောတက်ကဒီနေ့ဖယားဘက်မှာထိုက်၍လုံမယ်ဘယ်တော့မှစိတ်မလျှော့အာမင်ဘယ်တော့မှငါတို့အရှုံးမပေးဘူးဘယ်တော့မှငါတို့မလျှော့လိုက်ဘူးထတ်တိုးပြီးတော့လှုပ်ဆောင်မယ်ထတ်တိုးပြီးတော့လှုပ်ဆောင်မယ်ဖယားဘက်မှာထတ်တိုးပြီးတော့ကျွန်တော်တို့ဆာငတ်မယ်အာမင်အဲ့ဒီလူကသူများနိုင်ငံမှာထိုက်ဆုံးနဲ့ထိုက်တာနဲ့လူဖြစ်တယ်သူများနိုင်ငံမှာဘယ်သူကထိတ်ဆုံးနဲ့ထိုက်တာမလဲဘသူကထိတ်ဆုံးနဲ့ထိုက်တာမလဲထိုက်၍လုံမဲ့သူထိုက်၍ပေးပါကိုရောထိုက်၍ပေးပါကိုရောထိုက်၍လုံမဲ့အာမင်အဲ့လိုလူကပဲဖခင်နဲ့တာ၍ထိုက်တာနော်